ဆာလံချံအခန်းကြီး24အငယ်1မှ6သာဝရဖျားသည်မြေကြီးနှင့်မြေကြီးဒဇာကို၎င်းလောကရနှင့်လောကသားတို့၎င်းပိုင်တော်မူ၏အကြောင်းမူကားထိုနေရာကိုသမုတ်တရားပေါ်မှတည်၍ရေများပေါ်မှမြဲမြံစေတော်မူပြီးသာဝရဖျားဤတောင်တော်ပေါ်သို့အဘယ်သူတည့်ရမည်နည်းတန်ရှင်းရာဌာနတော်၌အဘယ်သူသည်ယက်နေရမည်နည်းဟုမူကားတန်ရှင်းသောလက်နှင့်ဖြူစင်သောနှလုံးရှိသောသူမှုသာကိုမမီဝဲမစည်းကမမှန်သောချိန်ဆိုခြင်းကိုမပြုသောသူသည်ဒါဝရဖျား၏လက်တော်မှကောင်းကြီးမင်္ဂလာကို၎င်းကဲတင်တော်မူသောဖျားသခင်၏လက်တော်မှဖြောင့်မတ်ခြင်းတရားကို၎င်းခံရလိမ့်မည်ထိုသူသည်ဒါဝရဖျားကိုရှာသောအမျိုးမျက်နာတော်ကိုရှာသောယာကုအမျိုးဖြစ်သည်။အငယ်ခုနှစ်မှ30အချင်းတကားတို့တကားမုတ်ကိုကြွလိုက်ကြ။အချင်းထာဝရတကားတို့ကိုကိုကြွလိုက်ကြ။ဘုံကြီးသောရှင်မြင်းဝန်တော်မူမည်။ဘုံကြီးသောရှင်မြင်းကအဘယ်သူနည်းအစွမ်းတကူနှင့်ပြည့်စုံတော်မူသောထာဝရဖျားစစ်တိုက်ခြင်းကတကူကြီးတော်မူသောသာရဖျားပေသည်အချင်းတကားတို့တကားမှုကိုကြွလိုက်ကြအချင်းသာရတကားတို့ကိုကိုကြွလိုက်ကြဘုံကြီးသောရှင်မြင်းဝန်တော်မူမည်ဘုံကြီးသောရှင်မြင်းကအဘယ်သူနည်းကောင်းကင်ဘုရားရှင်သာရဖျားပေသည်ထိုဖျားသည်ဘုံကြီးသောရှင်မြင်းဖြစ်တော်မူသည်